เออมิงลาပါခင်ဗျာကျွန်တော်ဒီတစ်ခေါက်မိတ်ဆက်ပေးมาတော့ကျွန်တော်တို့ချွေလာဝန်စစ်စစ်တီဗီနဲ့ไอดีအက်ဆက်ဆရီမှာပစ္စည်းအတက်ကလေးတစ်ခုရောက်လာတယ်အဲ့ဒါလေးကတော့ကျွန်တော်တို့မီရှောင်းမီရထုတ်လိုက်တဲ့ကျွန်တော်တို့ယူဗီလမ်လေးပါရှောင်းမီရထုတ်လိုက်တဲ့ယူဗီလမ်လေးရှောင်းမီထုတ်လိုက်ယူဗီလမ်လေးဖြစ်တဲ့အပြင်ဟိုဒီ device လေးကတော်တော်လေးလဲထူကြတယ်တော်တော်လေးလဲကောင်းနေဆိုတော့ device လေးပါဆိုတော့ကျွန်တော်တို့ဒါလေးကိုပြင်ကျွန်တော်တို့ test လုပ်ပြပါမယ်အာ UVC ပါမယ် lamp စနစ်ပါမယ်သူရဲ့ဒီခါကျတော့ဖုန်း application နဲ့ပါသူကချိန်ပြီးတော့ကျွန်တော်တို့သုံးလို့ရတဲ့ဟာလေးတွေပါတယ်ပေါ့နော်ကိုဆိုတော့ ကျွန်တော်ဖောက်ပွားပြီဖောက်ပြီးခါကျတော့ကျွန်တော်တို့မှာ black wifi ရဲ့ mili ရလာလင်းနေတယ်ဆိုတော့ဒီနေရာမှာထူးခြားတာကသူကကိုယ်ပိုင် wifi လေးလွှင့်နေရလေးရှိတယ်ကျွန်တော်တို့ UV lamp ဆိုပြီးကိုယ်ပိုင် wifi လေးသူကလွှင့်နေတယ်အဲ့ဒီကိုယ်ပိုင် wifi လေးကိုကျွန်တော်တို့ကဖုန်းနဲ့ဖမ်းလို့လည်းရတယ်အချို့မီဖုန်းတွေမှာဆိုရင် mi home application ကနေပြီးတော့ဒီ device ကိုလှမ်းပြီးတော့ bluetooth ဖွင့်ပြီးတော့ bluetooth နဲ့ကောက်ချလိုက်လည်းရတယ်ဆိုတော့ကျွန်တော်တို့ကအရင်ဆုံးဒီနေရာမှာဆိုရင်ဒီမှာသူက button လေးရှိတယ် button လေးကိုကျွန်တော်တို့က ထိထားလိုက်မယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ကအဲ့လိုလေးလိုက်မှာအချက်ပေးရတာလေးရှိတယ်အဲ့ဒီကောင်လေးစပြီးတော့ပွင့်လာတာပေါ့နော်အဲ့ဒါဆိုရင်ကျွန်တော် bluetooth device မှာဒါလေးပွင့်လာပြီဆိုရင်bluetooth ရဲ့bluetooth device မှာကျွန်တော်တို့ကရှာပြီးတော့မီဟုံး bluetooth မှာအရင်ဆုံး pairing လုပ်လိုက်ပါ pairing လုပ်ပြီးဆိုရင်တော့မီ home နဲ့ကိုဝင်ကြတယ်သူကတိပါပြီဆိုရင်သူ့လို automatic သူကတော့စပြီးတော့လုပ်လို့ပါမှာဒါတော့ phone mic ဆိုင်ရာကိုကျွန်တော်ပြီးတော့ဆက်ပြီးတော့ရှင်းပြပေးပါမယ်အခုတော့ device ကို manual ဖွင့်နေရေကျွန်တော်အရင်ရှင်းပြပေးပါမယ်ဒါလေးကိုကျွန်တော်တို့က manually ကျွန်တော်ရလီလေးတစ်ချက်ခတ်တယ်ကလပ်ဆိုပြီးတော့အမရလီလေးတစ်ချက်ခတ်တယ်ခတ်ပြီးတော့မီးချောင်းလေးရစပြီးတော့မီးလင်းလာပါတယ်အဓိကသူ့အထဲမှာတုံးထားတဲ့မီးချောင်းကကျွန်တော်တို့အနေနဲ့ UV ရဲ့ light တင်ထဲမှာအရန်နာမည်ကြီးတဲ့ဖိလစ်ကမီးချောင်းကိုတို့ဒီတစ်ခါဒီထဲမှာတုံးထားပါတယ် ဖိလစ်က lamp လေးပေါ့နော် ဖိလစ်က lamp လေးကိုတို့ဒီထဲမှာတုံးထားတယ်အာပြီးတော့သူ့ရဲ့အလင်းပြန့်နှုံနဲ့အလင်းဆူကနှုံကညဘက်အမှောင်မှာဆိုရင် တော်တော်လေးကိုသူအဆင်ပြေရလေးကိုတွေ့ရတယ်သူ့ရဲ့ပိုးတည်တဲ့ဟာလေးတွေကလည်းအဆင်ပြေတယ်ဒါကတော့ဟို smart home နေမှာအများဆုံးအသုံးပြုကြမဲ့ဒါ smart UV lamp လေးပါခင်ဗျာအဲ့ဒါဆိုအလွန်တရာလဲဈေးနှုန်းလဲချိုးတာတယ်လူတိုင်းလဲဝယ်နိုင်တယ်နောက်တစ်ချက်ကသူ့ရဲ့အာသာချက်ကဘေးပတ်ပတ်လင်မှာသူစင်စာပါတယ်စင်စာလေးပါတယ်ပေါ့နော်ဘေးပတ်ပတ်လင်မှာသူကစင်စာပါတယ်အဲ့ဒီစင်စာပါတဲ့စင်စာက ကျွန်တော်တို့အရင်တော့ကတွင်းခဲ့ပေးတဲ့ပစ္စည်းမှာဆိုရင်အဲ့ဒီစင်ဆာလေးရနေပြီးတော့သူကဒီဘာလုပ်လဲဆိုရင်လူဖြတ်ပြီးတဲ့အခါကျရင်သူကစင်ဆာဖြတ်ပေးလိုက်တာပေါ့နော်စင်ဆာဖြတ်ပေးပြီးတဲ့အခါကျရင်သူကဘာလုပ်လဲဆိုတော့ကျွန်တော်တို့သွားပြီးတော့ဘတ်တန်တစ်ချက်နှိပ်ပေးရတယ်အတူကျတော့မလူတော့ဘူးအတော့ဆိုရင်ကျွန်တော်တို့ဒါလူကိုလှုပ်ရှားမှုကိုသူတွေ့လိုက်ပြီသူတိပါရဲ့ဆိုတော
ိုက်ဆရာမလိုတော့ဘူးကျွန်တော်ခက်ဝေးဝေးမှာသွားနေလိုက်မယ်ခက်ဝေးဝေးမှာသွားနေလိုက်မယ်မပုံးနေလိုက်မယ်သွားတူတူပြန်ပြီးတော့သူပြန်ပြီးတော့အလုပ်သွားတူတူပြန်လုပ်လိုက်မယ်ပေါ့နော်အကယ်လို့ကျွန်တော်တို့ကလူကတစ်ချိန်လုံးအနားမှာရှိနေတယ်ဆိုရင်တော့အတူကအလုပ်ကိုတိတ်အရန်ကြီးသူလုံးဝမဟုတ်သူအလံပဲတော်တော်ရှောက်သူပြင်းနေတယ် relay သူခက်လာပြီကတ်တက်ဆိုတော့ကျွန်တော်တို့ကသူ့ကိုဖွင့်ထားပြီးတော့လူအတွက်လုံးဝအန္တရာယ်မရှိတော့ဘူးထူကြတာလေးကလူအတွက်လုံးဝအန္တရာယ်မရှိတော့ဘူးပို့ပြီးကောင်းတဲ့အပိုင်းကိုကျွန်တော်တို့ပြောမယ်ဆိုရင်အခုဒါတော့ကျွန်တော်တို့သူပြောရမယ်သူတော့သူအချက်ပေးနေတယ်ကျွန်တော်ရှိနေတဲ့သူဘာမှအလုပ်မလုပ်ဘူးအာကျွန်တော်ပြန်ပုန်းနေလိုက်မယ်ဆိုရင်သူ relay လေးရာသူအချက်ပြန်ပေးလိုက်မယ်
tu ga lu la de a chain ma be tu lo ga phyet pi do lu ma shi do wu so yin release chat khat lai bi thaut so do pyan mi lin bi ye so lo chanaw lo wa chanaw lo a tou ma pyu do wu so de a kha cha ma da chanaw lo wa thi ha le wo twa pi yo pait pi lai da ne manually ma a sin pi ba okay di pc ya le da xiaomi ya thaut de chanaw lo uv lamp le phit de philip ge mi chang wo tou mi tha de web sa nong le taraw le tat da de application ne le tou lo ya de phone ne le bluetooth ne chait pi yo phone ne a phwin a pait le on off le lou lo ya de so lo de law a ta pi law kaung ne chanaw lo mi ye uv lamp le wo lu dai tou nai lein ne lo le chanaw chain ma de zin nong ya le a lon dia wo tat da la de zin nong ne chanaw lo da li wo phyan chi pi ni ba de khmyar okay ba ဒါအကြောင်းလေးကိုတော့ကျွန်တော်တို့ manual type လေးပေါ့နော်ဒီ PC လေးကိုကျွန်တော်တို့လိုချင်နေဆိုရင်ကျွန်တော်တို့ချွေလောင်းဝန် CCTV and ID accessory မှာကျွန်တော်တို့လက်လီလက်ကားလာရောက်ဝယ်ယူလို့ရပါတယ်ခင်ဗျာဒီ PC လေးကိုတော့ဟုတ်ကဲ့ကျွန်တော်တို့ဒီဟာလေးကိုလက်လီလက်ကားလာရောက်ဝယ်ယူလို့ရပါတယ်ခင်ဗျာဆက်ဖိုင်းတော့ကျွန်တော်တို့ဒါလူရှိနေပြီဆိုတော့ device ကအလန်းတော့မပေးတော့ကျွန်တော်ရှိလုံးဝရှိနေရယ်ကျွန်တော်လုံးဝဖြတ်သွားပြီဆိုရင်သူပြန်ပြီးတော့သူအလုပ်ကိုသူပါသူလုပ်ပါတယ်လုံးဝလူရှိရင်သူကလုံးဝနှင်းပေးလိုက်တယ်သူလုံးဝနှင်းပေးတယ်ဘာလို့ကျွန်တော်တို့လူသွားနေတဲ့အတွက်ကြောင့်ကျွန်တော်လုံးဝနှင်းပြလိုက်တယ်ကျွန်တော်ဒါလေးကို device ကိုတစ်ခေါက်ပြန်ပြီးတော့ခတ်ပြလိုက်ပါနော်အဲအလုံးရင်သူကဒါသူတို့လည်းတွင်လာတယ်ပြန်ပြီးတော့ဟောလဲဖြစ်လာတယ်ကျွန်တော်ကဘယ်တစ်ချက် touch လေးထိလိုက်တာနဲ့ပဲဘာမှမလူပဲနဲ့သူ့အလိုလိုပြန်ပြီးတော့အလုပ်လုပ်သွားမယ် CCTV လေးပါဟုတ်ကဲ့ပါခင်ဗျာrelay တစ်ချက်ခတ်သွားပါမယ်အရင် easy ဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာကျေးဇူးတင်ပါတယ်ကျွန်တော်ဗီဒီယိုလေးကိုအခုလိုကြည့်ပေးတဲ့အတွက်ကိုကျွန်တော်ဒီလို device တွေအားလုံးလိုချင်တဲ့ဆိုရင်ရွှေလောင်းဝန်းမှာဒီချက်မှာကဆုံဆုံလင်းလင်းပစ္စည်းတွေအားလုံးကျွန်တော်ရရှိပါလိမ့်မယ်ခင်ဗျာဖီလာဝန် CCTV and ID accessory ဖုန်းနံပါတ်3998403098683898 9848688 9848688 9848688ကိုဖုန်းဆက်ပြီးတော့လည်းကျွန်တော်တို့ဝယ်ယူနိုင်ပါတယ်ဒီကောင်းလေးအားလုံးကို showroom မှာလာပြီးတော့ကြည့်မယ်ဆိုရင်ကျွန်တော်တို့က showroom ရဲ့လိပ်စာကအမှတ်30မလှကုန်းလန်းကြောက်မြောင်းနဲ့အမှတ်72တုတမာလန်းကြောက်မြောင်းတို့မှာလာရောက်ဝယ်ယူလို့ရပါတယ်ခင်ဗျဟုတ်ကဲ့ပါခင်ဗျ